ကျွန်တော် error provider ဆရာချိတ်ဖြစ်ပါတယ်ဒီနေ့သင်ခန်းစာမှာကျွန်တော်ဘာသင်တော့မလဲဆိုတော့ grid view ပေါ် data တွေပိုင်းနာနဲ့ data တွေတန်ဖိုးတွေ table တွေကိုထည့်တာကိုသွားမယ်အဲ့တော့စောင်းမှာသင်ခဲ့တဲ့ဒီ form create လုပ်တဲ့ပုံစံရယ်ပြီးတော့ grid view list အတွက်တက်လုပ်တဲ့ပုံစံကျွန်တော်အခုသင်ပြပေးရတယ်ပေါ့နော်စောင်းထက်တိုင်ကြည့်ပြီးတော့ဒါကိုရေးထားပေးဟေးအဲ့ဒါရေးပြီးရင်ကျွန်တော်တို့ data တွေသိမ်းတော့မယ်save နှိပ်လိုက်တာနဲ့ကျွန်တော်တို့ရဲ့ဒီဘက်က database ထဲက code test ဆိုတဲ့ table ထဲမှာကျွန်တော် data တွေတွားပြီးတော့သိမ်းမယ်ဟေးဒါကကျွန်တော်တိစောက်ထားပြီးသား code test ဆိုတဲ့ database ရှိတယ်မတိစောက်ရလို့ရှိရင် code test ဆိုတဲ့နာမည်နဲ့ database ကိုတိစောက်ပြီးလို့ရှိရင်table လေးတွေတိစောက်ပေး category table ကိုတိစောက်ပေးပါcategory table ဆိုတော့ category table ထဲမှာ category table မှာကျွန်တော်ဒီမှာအရင်ရေးထားပြီးသားဆိုတော့ integer id ကို integer နဲ့ပေးထားတယ်ဟိုစောင်းထဲမှာတင်ပေးထားတာတော့ char 36နဲ့ပေါ့နော် char 36နဲ့တင်ထားပြီးတယ်integer လို့ပြောင်းရင်လည်းရတယ်integer လို့ပြောင်းပြီးရင်ဘာလုပ်ရမလဲဆိုလို့ရှိရင်အဲ့ဒီ id ကို auto generate ထုတ်ဖို့auto increment လုပ်ဖို့အတွက် identity မှာတွားပြီးလို့ရှိရင်ဒီကောင် yes လို့ပေးထားမယ်သူဘလောက်ကနေစတူးမှလဲဆိုတော့1နေတူမယ်ဘယ်လိုတူအောင်လဲဆိုတော့1တစ်ခု1စီတူအောင်ပေါ့နော်1ပြီးလို့ရှိရင်2စသည်ဖြင့်အဲ့လိုတူအားပေးလိုက်မယ်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော် IT အတွက် data ထည့်ကြအောင်လို့လည်းသူကသူ auto တူအားလိမ့်မယ်ထည့်ရမှာပါပဲလဲဆိုတော့ category code က category name နဲ့ဟိုစာအုပ်ထဲမှာ status ကိုကျွန်တော်မပြောထားဘူး status ကိုဖျက်လိုက်လဲရတယ်မဖျက်လဲရတယ်ကိစ္စမရှိဘူး status ကဘာမှမဟုတ်ဘူးကျွန်တော် edit delete insert edit delete 3ခုအတွက်ကျွန်တော်ထိန်းဖို့အတွက်လုပ်ထားဖြစ်ပါတယ်အဲ့တော့ table တိဆောက်ပြီးသွားလို့ရှိရင် C# ဘက်ကိုသွားမယ်ဒီ form ကြီးကိုဆွဲပြီးသွားရင်တော့ရပြီပေါ့နော်မဆွဲရသေးဘူးဆိုလို့ရှိရင်မပြမယ် first right click ထောက်ပြီးလို့ရှိရင်အကူသွားမယ်နော်အကူသွားပြီးလို့ရှိရင် web form ရဲ့ master page တဲ့ကောင်နဲ့ပါဒီ web form နဲ့မှာသွားတယ် web form ရဲ့ master page ကနေသွားပြီးအမှဘာနာမည်လဲအခု category ကပြီးသွားပြီဆိုတော့ကျွန်တော် product ကိုရေးလိုက်မယ် product form product ပေါ့နော် okay product ဆိုပြီးတော့ product ဒီမှာ site.master ဆိုတဲ့ကောင်ကိုရွေးပြီး okay ပြီးပါပြီဒီလိုပေါ်လာလိမ့်မယ်ဟိုလိုက်ဒါစုကုန်းအနေနဲ့ပေါ်လာ design ဘက်ကိုသွားလိုက် design ဘက်ကိုသွား main content ထဲမှာကျွန်တော်တို့ကကိုထည့်ခြင်းတဲ့ဟာထည့်မယ်ဒီလိုလာတာပါတာလေးတွေဒီလိုညီနေအောင်လို့ဆွဲဖို့အတွက်ကျွန်တော်တို့က HTML table ကိုသုံးရမယ်အဲ့အတွက်ဘာလို့လဲ product ကိုသွား HTML table ကိုရင်ထည့် standard ကိုခဏပိတ်လိုက် HTML နဲ့ကဘာရှိလဲဆိုတော့ table ရှိတယ်ဒီကျွန်တော်တို့ဒီ standard ထဲမှာရှိတဲ့ ASP.NET ရဲ့ table ကိုမသုံးပါနဲ့ဒီ table ကိုလုံးဝမသုံးနဲ့ဒီ table ကတိတ်အဆင်မပြေဘူးအဲ့တော့ဒီ table ကိုဖျက်လိုက်ပြီးသွားလို့ရှိရင်ဘယ် table နဲ့သုံးလဲ HTML ပေါ့နော် HTML table နဲ့သုံး table ဆွဲထည့်လိုက်ပါဒီလိုဖြစ်နေသူကrow 3ချောင်းနဲ့ column 3ခုထည့်ထားပြီးတယ် okay အဲ့မှာကျွန်တော်တို့က product မှာကျတော့ product မှာဘာရှိလဲဆိုတော့ကျွန်တော် product table ကိုကြည့်အောင်ကျွန်တော်ဆွဲထားတဲ့ product table က product ID ရှိတယ် category ID ကျွန်တော် category ကထည့်ပြီးတဲ့ category အမျိုးအစားရဲ့ ID လေးကို product မှာလာပြီးတော့ထည့်ပေးမယ်ပြီးလို့ရှိရင် product ကို product name price ပြီးလို့ရှိရင် product description status အဲ့တော့တန်ဖိုးတွေထည့်မှာက category ID ဒီဟိုဘက် C# ဘက်ကနေလမ်းထည့်ပေးမှာက category ID ကိုလမ်းထည့်ပေးမယ်ဒီမှာရလာတဲ့ category ကိုကျွန်တော်ဟိုဘက်မှာ drop down လေးနဲ့ပိုင်းပြီးတော့အဲ့ဒီမှာရှိတဲ့ ID ကိုထည့်မယ်ပြီးလို့ရှိရင် product ကို product name product price description ဒီနေ့3 4 5ခုပဲထည့်မယ်အဲ့တော့ဒီမှာ category IDကဟို data ထည့်တော့တာကျွန်တော် ID နဲ့ထည့်တာတကယ်တမ်းဟို user ကိုပြတဲ့အခါ user အတွက်က ID မလို့ဘူးဘာပဲလို့လဲဆိုတော့ category code အနေနဲ့ပဲပြထားမယ် category code ကိုပဲပြထားမယ်ကျွန်တော်တို့ကဒီ ID ကိုပြစရာမလို ID ကနောက်ပြန်ပဲလုပ်မယ်အဲ့တော့ category code ကိုကျွန်တော်ဗာနဲ့ဘိုင်းရလဲဆိုလို့ရှိရင် drop down လေးနဲ့ဘိုင်းမှာနောက်ဆို category table ထဲမှာဒီမှာအများကြီး2ခု3ခု4ခု5ခုထည့်လာမယ်အဲ့ဒါကို drop down လေးလာပြီးတော့ပြထားပြီးမှာပေါ့နော် user ကိုသူသုံးချင်တဲ့ဟာကိုသူထည့်ချင်တဲ့ဟာကိုထည့် drop down လေးကဘာမှရှိလဲ standard ထဲက drop down လေးအဲ့ဒါလေးကိုဒီဘက်က column ဒုတိယ column ထဲမှာထည့်လိုက်ဒါလေးကိုပြန်ပြီးတော့ဆွဲလိုက်လို့ရရတယ်ဒီဘက်ကိုဆွဲထားပြီ category code ပြီးတော့ကျွန်တော် table ထဲမှာတွက်ကြည့်အောင် product code product name price description အဲ့တိုင်းပဲဆွဲမယ် product code
name ဒါတွေက test box အနေနဲ့ထားမယ် product ကို product name ကို test box နဲ့ထားမယ် test box ကိုဆွဲထည့်လိုက်ပါပြီး copy ကို control C ပြီးဒီဘက်မှာ control ကလေးတစ်ချက်ချပြီး control V ပြီးနောက်တစ်ခုသွားမယ်ဒီဘက်မှာတစ်ချက် selection ချပြီးတော့ tab လေးတစ်ချက်ခုံလိုက်အဲဆိုရင်နောက်တစ်ခုရောက်ပါမယ်သူကြတော့ bright level test box နဲ့ပဲထားမယ် test box okay ပြောရလို့ရှိရင်နောက်တစ်ခုဆက်သွား bright ပြီးတော့ distraction distraction level test box နဲ့ထားမယ် okay test box နဲ့ထားမယ်အဲ့တော့ဒီ label တွေကို label တော့မဟုတ်ဒီမှာ table ထဲမှာတစ်ခါတန်းထည့်လိုက်တာdrop down လေးကိုကျွန်တော်တို့ကနာမည်ပေးမယ်ဘယ်လိုနာမည်ပေးမလဲဆိုတော့ဒီ property ကိုသွား drop down လေးကို select တစ်ချက်မှတ်ပြီးရင် property ကိုသွား drop down လေးကို DDL ဒီဆိုတော့ category ပြီးလို့ရှိရင် product code က test box ကို D80 USD product COD ကိုပြီးလို့ရှိရင် product name အတွက်ကိုကတော့D80 product name ပြီးလို့ရှိရင် price အတွက်ကိုလည်းပုံစံတိုင်းပဲ D80 distraction okay ရပြီdistraction ကကျွန်တော်ရေးမှာအများကြီးလည်းဖြစ်နိုင်လို့နည်းနည်းလေးလည်းဖြစ်နိုင်တယ်အများကြီးဖြစ်တဲ့ခါကျရင်ဘယ်လိုလုပ်မလဲအဲ့ဒီအတွက်ကျွန်တော်တို့ကဘယ်မှာသွားပြီးတော့ပြင်ရမလဲဆိုတော့ multiple row test move okay test move ကို multi line လေးထားပေးပါဒါဆိုရင်ကျွန်တော်တို့အများကြီးကိုကြိုက်တဲ့လောက်ထည့်လို့ရတယ်အကျယ်လေးချက်ထားလိုက်okay ရပြီပြီးလို့ရှိရင် save insert save edit delete save edit delete အတွက်သွားမယ် save delete ရဲ့နောက်တစ်ချောင်းမှာထည့်မယ်ခုနကဒီ category ရအတိုင်းပဲ category ကိုသွားကြည့်လိုက် save edit delete ဒါကို copy ကူးလို့လည်းရတယ် control မှာသုံးခုလုံး control C ပြီးတော့ product ကိုသွား control V ပုံမှန်တိုင်းပဲ okay ဒီမှာ space မချဘူး space မချဘူးဆိုတော့ကျွန်တော်ကဒီဘက်ကိုကြည့်ကြည့်လိုက်ဒါရှုပ်ပါဒီမှာ space ချထားတယ် space ချတာဘယ်လိုချထားလဲဆိုတော့ source code ကိုတွားကြည့်လိုက် space ကိုချခြင်းကျွန်တော်တို့ ADM မှာ space ချတဲ့ဟာ space ချတဲ့ code ရှိတယ်ဒါလေးကိုဒီတိုင်းပဲရေးရမယ်နော် space ချမယ်တစ်ခုနဲ့တစ်ခု pattern တစ်ခုနဲ့တစ်ခု space ချထားပြီရပြီဒါဆိုရင်ဒါတွေကတော့ BDN ဟိုဘက်မှာပြရတဲ့အတိုင်းပဲ BDN save ပြီးရင်ဒီကောင်ကိုကျတော့ ID ကို BDN update ပြီးရင် delete ကိုတော့ BDN delete ပဲရပြီဒါကကျွန်တော်ဟိုဆွဲပြပါတော့လာတာပတာဖြစ်အောင်ဆွဲပြတာဖြစ်ပါတယ်အဲ့တော့ကျွန်တော် category ကိုတွားရအောင် product ကိုခဏထားလိုက်အောင် category ကိုတွားအောင်ဆိုတော့ category မှာကျွန်တော် test box category code နဲ့ category name အဲ့ဒါတွေဒီဘယ်ထဲလို့ထည့်မလဲဆိုတော့ category code ဆိုတဲ့ column ရဲ့ category name နဲ့ကျန်တဲ့နှစ်ခုကဒီတစ်ခုကတော့ auto increment category ID ကတော့ auto increment ဖြစ်တဲ့ကြောင့်ထည့်စရာမလိုဘူး status ကလည်းကျွန်တော် auto ထည့်ပေးမှာအဲ့ဒါကြောင့်မလို့ test box အနေနဲ့ထည့်စရာမလိုဘူး okay အဲ့ဒါတော့နှစ်ခုပဲထည့်မယ် category code က category name ရဲ့ဒါကို category code တဲ့ table test box ကိုကတော့ D80 code လို့နာမည်ပေးထားတယ် category name အတွက်ကိုကတော့ D80 name လို့နာမည်ပေးထားတယ် okay ကျွန်တော်တို့ကမနေ့ဒီနေ့တုန်းက database နဲ့လည်းချိန်ပြီးသွားပြီ database နဲ့ချိန်တာကိုလည်းပြထားပြီးသွားပြီဆိုတော့ကျွန်တော် database ထဲကို data လမ်းထည့်တော့မယ် database ထဲကို data လမ်းထည့်တော့မယ်အဲ့တော့ save ကိုနှိပ်မယ် save ကိုနှိပ်တဲ့အခါမှာ double click နဲ့သွားလဲရတယ် double click နဲ့မသွားဘဲနဲ့ဘယ်လိုသွားလို့လဲရသေးလဲဆိုလို့ရှိရင်okay ပြီးရင် property ကိုသွား save ကိုတစ်ချက် select မှာ property ကိုသွားဒီမှာ event ဆိုတာရှိတယ် event လို့လေဒီမှာ click event ရှိတယ် click event မှာဒါကတော့ကျွန်တော်ခုနနှိပ်ထားပြီးလို့သူ auto ဝင်နေတာဒီနေရာမှာ double click နှိပ်လိုက်ရင်တစ်ခါတန်းဝင်တယ် okay အဲ့မှာကျွန်တော် data လမ်းထည့်အောင် data လမ်းထည့်အောင်ဆိုတော့ကျွန်တော်တို့က database နဲ့ချိန်ထားပြီးသားအဲ့တော့ဘာလို့ရမလဲဆိုတော့ ADO.net ဆိုတာကျွန်တော်စာထဲမှာတော့ရေးပြခဲ့တယ်အဲ့တော့ ADO.net နဲ့ပဲကျွန်တော်ဒီနေရာမှာသုံးမယ်link တွေနဲ့သုံးလို့ရတာတွေလည်းရှိတယ်ဒါပေမဲ့ဒီနေရာမှာ ADO.net တွေနဲ့သုံးမယ်ADO.net မှာဆိုလို့ရှိရင် SQL connection SQL command ဒါတွေကို object ဆောက်ပြီးဒီ class တွေကို object ဆောက်ပြီးတော့သုံးရတယ်ဘာလို့လဲဆိုတော့ database နဲ့ချိန်ပြီးတာတော့ဟုတ်ပြီ database ကိုdatabase ကြီးနဲ့ database ကိုကျွန်တော်တို့ကပြန်ဖွင့်ပေးအောင်မယ်database ကိုဖွင့်ပြီးတော့ data တွေထည့်ပြီးသွားလို့ရှိရင် execute run လိုက်မှာပေါ့နော် execute လုပ်ပြီးရတယ် database ကိုကျွန်တော်ကဒီပြန်ပိတ်ထားပေးရမယ် okay အဲ့အတွက် SQL connection ဆိုတဲ့ကောင် object ဆောက်ပေးရမယ် data ထည့်ဖို့အတွက် SQL connection ကို object ဆောက်ဒီပဲ okay ခဏ SQL connection ကို object မဆောက်ခင်ကျွန်တော်ခဏလေးနော် SQL connection ကို object မဆောက်ခင် SQL CONNEC ပြန်ဝင်ဒီမှာမတွေ့ဘူးဆိုတော့ဘာလို့လဲ SQL ခဏလေးSQL connection ဆိုတဲ့ကောင်မတွေ့ဘူးတဲ့ကျွန်တော် object ဆောက်ပိုင်းပြီးတော့ဒီမှာမတွေ့ဘူး
ဒီဟာတစ်ချက်ဒါလေးကိုတစ်ချက်နေလိုက်တာ SQL connection ဆိုတဲ့ကောင်ဒီ system data တော့ SQL client ရဲ့နေရာဖြစ်တယ်အဲ့ဒါကြောင့်မလို့သူ့ကို using လုပ်ရမယ်တဲ့ using နဲ့ဒါလေးကိုတစ်ချက်နှိပ်လိုက်လဲရတယ်ဒီပုံမှာ using လုပ်ပြပါအခုမနှိပ်သေးဘူးမနှိပ်ဘဲနဲ့ကွက်ကိုတည်ဆောင်မယ် using ဆိုတော့ SQL connection ကို object ဆောက်သုံးဖို့အတွက်ဘာကို using လုပ်ဖို့လိုလဲဆိုတော့ system.data.sql client ကို using လုပ်ထားဖို့လိုတယ်ဒါဆိုလို့ရှိရင်မအဲ့ဒါกินသွားပြီ connection ဒီကောင်ကဘာလုပ်ပြရလဲဆိုလို့ရှိရင် database ရင်းနဲ့ချိန်ထားပြီးတယ်ဟောဒီမှာကြည့်ကြည့်အောင် string နဲ့ connection string နဲ့တို့ဒီထဲမှာ string အနေနဲ့ထည့်မယ်ဘာကိုထည့်မလဲဆိုတော့ connection string ဘယ်က connection string ကိုထည့်မလဲ string အနေနဲ့ထည့်မယ် string အနေနဲ့ထည့်မှာဖြစ်တဲ့ကြောင့်လို့ဒီဘက်ကုတ်ထားပေးပါ connection string ကိုထည့်ပါတဲ့ connection string ဆိုတာကဘယ်ထဲကနေရှိရလဲဘယ်ထဲကနေရမှာလဲ web config ထဲကမနေ့တော့ပြောပြရတယ် web config ထဲကိုတွားကြည့်လိုက် connection string ဒီကောင်ကြီးဒီကောင်ကိုထည့်မယ်တဲ့ဒီကောင်ထည့်မယ်ဆိုတော့ကျွန်တော်တို့ဒီမှာ connection string ဒီကောင်လေးကိုထည့်ပေးလိုက်ရုံပဲ copy ကူးဒီကောင်ပေါ့နော် copy ကူးပြီးတော့ဒီထဲမှာ database နဲ့ချိန်တဲ့ကိုထည့်လိုက်ပြီး database နဲ့ချိန်ပြီးသွားပြီ database နဲ့ချိန်ပြီးသွားပြီဆိုတော့ကျွန်တော်တို့ကဒီအဲ့ database ထဲမှာရှိတဲ့ဒီ code test ဆိုတဲ့ database ထဲမှာရှိတဲ့ table တွေကိုကျွန်တော်တို့ကထည့်ဖို့လိုတယ်ဘယ် table တွေကိုထည့်မလဲဆိုတော့ category table တွေကိုထည့်မယ်အဲ့အတွက်ဘယ်လို string တစ်ခုကြီးညာလိုက်မယ်နော်တချို့ကြတော့တစ်ခါတန်းရေးတာရှိတယ်ဒါကြောင့်မရေးသေးဘူးအခု string တစ်ခုကြီးညာပြီးတော့ကျွန်တော်လုပ်ပေးမယ် string okay string အဲ့ထဲကိုပါထည့်မလဲဆိုတော့ insert into cad category value လို့ရှိရင်ခုနကကျွန်တော်ပြောတဲ့အတိုင်းပဲ insert into value id ကိုကျွန်တော်ထည့်စရာမလိုဘူး auto generate လို့ auto increment ဖြစ်အောင်လို့ကျွန်တော်ကဒီမှာ yes ဆိုရင် auto increment ဖြစ်အောင်လို့ကျွန်တော်လုပ်ထားပြီးdesign okay auto increment ဖြစ်အောင်လို့ကျွန်တော်တို့ table တိဆောက်ခရဲကကျွန်တော် yes လို့ပေးထားတယ် auto increment အတွက်အဲ့အတွက်ကျွန်တော်တို့ကအဲ့ဒီ id ကို data ထည့်စရာမလိုဘာပဲထည့်အောင်လဲဆိုလို့ရှိရင် category code ကိုထည့်ရမယ်ကုတ်ကပြီးရင်နေပြီးလို့ရှိရင် state အတွက်ကျွန်တော်တို့ကstate အတွက်ဒီကနေပြီးတော့တစ်ခါတန်းထည့်ပေးလိုက်မယ် state ကို ACD ဘာလို့ ACD 3လုံးပဲထည့်ရလဲဆိုတော့ state မှာကျွန်တော် char3 3လုံးအနေနဲ့ပဲကျွန်တော်ထည့်လိုက်တယ် char3 လို့ပြောတဲ့ကြောင့်တော့4လုံးနဲ့ထည့်လို့မရဘူးနှလုံးသူ့အောက်ရော့ရင်တော့ထည့်လို့ရတယ်ဒါပေမဲ့နှလုံးထည့်လိုက်ရင်နောက်တစ်လုံးတွေ space လေးတစ်ခုထည့်ပေးပါတယ်သူက auto ထည့်ပေးပါပါနော်အဲ့တော့ char3 လို့ပြောထားတဲ့ကြောင့်လို့ကျွန်တော်ဒီနေရာမှာ ACD လို့ထည့်ပေးလိုက်ရတယ်ခေဒါကွာကိုကျွန်တော်တို့ကဒီထဲမှာ insert into စသည်ဖြင့်ကျွန်တော်ကဒီလို table insert code ကို database insert code ကိုကျွန်တော်ရေးတယ်အဲ့လိုမရေးဘဲနဲ့ကျွန်တော်ဘယ်လိုရေးလို့ရလဲဆိုတော့ database ထဲမှာကျွန်တော်တို့က slow procedure တွေတိဆောက်ပြီးတော့လည်းလုပ်လို့ရတယ်အခုဒီမှာကြည့်လိုက်ကျွန်တော်ရေးထားပေးတဲ့ထဲမှာအရင်ကကြိုရေးထားပေးရပါတော့ category insert ဆိုပြီးတော့ကျွန်တော် slow procedure တိဆောက်ထားတယ် slow procedure တိဆောက်ထားတယ် category code category name ဆိုပြီးတော့ parameter နှစ်ခုတောင်းထားတယ် insert category value category code category name ACD အတူတူပဲပြောလို့ဆို insert code တွေကအတူတူပဲပေါ့နော်ဘာပဲတူရဆို slow procedure နဲ့ထည့် slow procedure နဲ့ထည့်တာနဲ့ဒီဘက်ကနေပြီးတော့ database code ထည့်တာနဲ့ဒါပဲကွာပါတယ်နောက် slow procedure အကြောင်းနောက်အခန်းလေးမှာကျွန်တော်ပြန်ပြီးတော့ပြောပြမယ်နော် slow procedure နဲ့ရေးတဲ့အားသာချက်တွေလည်းပြန်ပြောပြပေးမယ် okay အဲ့တော့ကျွန်တော်ဒီနေ့ဒီတိုင်းရေးမယ်ဒီတိုင်းမရေးဘူးတော့ sorry ဒီကုန်းနဲ့မရေးဘူးကျွန်တော်slow procedure နဲ့ရေးမယ်ဒီလိုလဲရေးလို့ရတယ်လို့မှတ်ထားဒီတိုင်းကိုလေ့လာရတဲ့မှာဒီလိုရေးတဲ့ကုန်းတွေတွေ့လာလို့ရှိရင်ဒါဘယ်လိုရေးတာလဲဆိုတာမသိပဲဖြစ်နေမှာဆိုလို့ကျွန်တော်ဒီလိုရေးလို့ရတယ်ဆိုတာပြောပြတာအဲ့တော့ကျွန်တော် slow procedure နဲ့ရေးမယ် string string နဲ့ slow procedure name လေးထည့်ပေးပါ slow procedure name slow procedure ဒီ slow procedure name ပေါ့နော်ဒီကောင်လေးကိုအဲ့နာမည်ကိုထည့်ပေးအဲ့နာမည်ထည့်ပေးပြီးသွားလို့ရှိရင်ဒါ slow procedure နဲ့သုံးမယ်ပြီးလို့ရှိရင် command SQL command object ဆောက်မယ် command cnd SQL command object ဆောက်မယ် new okay SQL command ဘာတွေတောင်းလဲဆိုလို့ရှိရင်ဒီမှာကြည့်ကြည့်အောင်ပထမက string နဲ့ cmd tag ဆိုတာကကျွန်တော်ကခုနကပြောတဲ့ဒီ insert into blah blah ဒီကောင်ကိုပြောတာcommand tag ကိုပြောတာပေါ့နော်နောက်တစ်ခုကြည့်အောင် cmd tag နဲ့
connection string နဲ့ connection string ဆိုတာဒီကောင် connection string ကို object ဆောက်ထားတယ်ဒီကောင်ပေါ့နော်အဲ့မှာဒီကောင်လေးကိုထည့်ပေးရမှာokay CMD တက်ဒီနေရာမှာကျွန်တော်တို့က strawberry ကသုံးတဲ့တကြောင်မလို့ဒီဟာတွေထည့်ကြအောင်လို့ဘာလို့လဲဆိုတော့ string ဆိုတဲ့ဒီကောင်လေးကိုပဲထည့်ပေးရမှာနောက်တစ်ခုစီအောင် connection string ကိုထည့်ပေးရမယ်တဲ့ဒါဒုတိယတစ်နည်းနောက်ဆုံးတစ်နည်းကိုတွားကြည့်အောင်ဘာရှိလဲဆိုတော့ transition မှာကျွန်တော်ကထည့်ပေးလို့ရတယ် transition အကြောင်းကိုကျွန်တော်နောက်ပိုင်းကျမှသင်ပေးမယ်လောဆယ်ကျွန်တော်ဘယ်နည်းနဲ့သုံးလဲဆိုတော့ဒုတိယတစ်နည်းဖြစ်တဲ့ CMD command နဲ့ connection ဆိုတဲ့ကောင်တုံးမယ်အဲ့တော့ string အနေနဲ့ထည့်ပေးပါတဲ့ string အနေနဲ့တပည့်ကုတ်တချို့ကြဒီလိုရေးမယ်ဆိုရင်တပည့်ကုတ်ပေးရမယ်ဒီကောင်ကျတော့တပည့်ကုတ်ဆရာလို့ဒီကောင်ကိုယ်ကအရှိမ string လို့ကြီးညာတဲ့အတွက်ကြောင့်မလို့တပည့်ကုတ်ဆရာမလို့ st string ဟုတ်ပြီပြီးလို့ရှိရင်နောက်ပါတောင်းလဲဆိုတော့ connection နဲ့ SQL connection ကိုလမ်းတောင်းတယ်ဒီကောင်လေးလမ်းတောင်းတယ် com object နာမည်လေးပေးလိုက်ရုံပဲပြီးသွားလို့ရှိရင်ကျွန်တော်က strawberry နဲ့သုံးတဲ့အတွက်ကြောင့်မလို့ဘာလုပ်ပြရမလဲဆိုတော့ဒီကုတ်က strawberry နဲ့သုံးရတယ်ဆိုတာသူ့ကိုပြောပြရမယ် command type ပေါ့နော်ဒီ command အခုလုပ်မဲ့ command က strawberry နဲ့သုံးတယ် insert into ဒါတိုက်ရိုက်ရေးတာမဟုတ်ပဲね strawberry နဲ့သုံးတယ်ဆိုတာသိအောင်လို့ cmd ဒီ cmd ကိုကြီးညာပြရမယ် c command type ကိုဘာ command type ထားမလို့ဆိုတော့ command type ဒီမှာမတွေ့ပါလားလာပြီ okay com d dyb မတွေ့တော့ရေးလိုက်မယ်ဒီကောင်မတွေ့ဘူးမတွေ့တော့ command type တယ် do not use okay မရှိဘူးဒီမှာလေးလာပြပြီ command type ကဘယ်ရလာလဲဆိုတော့ system.data တွေကလာတယ်အဲ့တော့ system data ဆိုတဲ့ကောင် using လုပ်ပေးပါ using သွားလုပ်ပေးဒီကနေတစ်ခါတန်းနှိပ်လိုက်လို့လည်းရတယ်နော်ဒီမှာဒီကနေတစ်ခါတန်းနှိပ်လိုက်ရဟုတ်တယ်မနေဘူးကိုယ့်ကိုရေးတဲ့ခါကျမှနှိပ်ပေးပါအခုလောဆရာတော့တင်ပေးတာဖြစ်တဲ့အကြောင်းလို့အပေါ်မှာ using လုပ်ရမယ်ဆိုတာသိစေချင်လို့ပြပေးမယ် using system.data okay ဒီကောင်လုပ်လိုက်လို့ရှိရင် command type ရအောင်တီးပါပြီပြီးလို့ရှိရင် slow procedure နဲ့ okay slow procedure နဲ့သုံးမယ်ဆိုရင်ကျွန်တော် slow procedure နဲ့ရေးရမယ် test ဆိုတာကျွန်တော်ဒီလိုကောင်မျိုးတွေကိုဒီထဲမှာတစ်ခါတန်းရေးတာ insert into category နဲ့စသဖြင့်ဒီ database code တွေကိုဒီထဲမှာတစ်ခါတန်းရေးလို့ရှိရင် test နဲ့ရေးပြီးပါတော့ဆိုတော့ slow procedure နဲ့သုံးတာပြတော့ slow procedure လို့ပြောပြပေးရမယ်ရပြီအဲ့ဒါ slow procedure နဲ့သုံးတာဟုတ်ပြီ slow procedure မှာ parameter ဘယ်နှခုတောင်းထားလဲဒီမှာ2ခုတောင်းထားတယ်အဲ့တော့ဒီ2ခုလေးကိုတန်ဖိုးလမ်းထည့်မယ်အဲ့တော့ cmd.parameter.add await value လာပြီ await value ရဲ့ string နဲ့ parameter name နဲ့ parameter ပထမတစ်ခုက parameter ဒုတိယတစ်ခုက object value parameter name ဆိုတာက string အနေနဲ့ထည့်ပြရမယ်ရှိမှာ string လို့ပါနော် string အနေနဲ့ထည့်ပြရအောင် string နဲ့ထည့်ပြရအောင်ဒီဘက်ကုတ်ထားပေးပါဒါအမြဲတမ်းတတိထားပဲပြီးရင် object value ဆိုတာဘယ်တရားကောင်ထည့်မှာလဲအဲ့ဒီ parameter ကိုဘယ်တရားကောင်လမ်းပို့ပေးမှာလဲဆိုတော့ကုတ်ထဲက DAD ကုတ်ဒီကောင်တွေကလမ်းပို့ပေးအဲ့ဒါကြောင့် DAD ကုတ် .dash okay ရပြီအဲ့တော့ခုနကပြောတယ် parameter name နဲ့ parameter name ဆိုတာဒီကောင်ပြောနေတာ slow procedure တွေကရေးထားတယ် parameter name ဒီကောင်ထည့်ပြလိုက် okay လို့ရှိရင် parameter နှစ်ခုတောင်းထားတဲ့ကြောင့်ကျွန်တော်နှစ်ခုပေးရမယ် cmd.parameter.await value ပြီးလို့ရှိရင် await value DAD name ကိုပေးလိုက်မယ် DAD name ဘာလို့ name ကိုပေးလဲဆိုတော့ဒီမှာ category name ကိုတောင်းထားတယ် okay name ကိုပေးလိုက်ပေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလို့ပေးရမလဲဆိုတော့ connection ကြီးကိုဖွင့်ပေးရမယ်ဒီကလို့connection ကြီးကိုပိတ်ထားတယ်ဆိုရင် connection ကိုဖွင့်ပေးတဲ့ကြောင့်တစ်ခါပိတ်ထားတာလည်းဖြစ်နိုင်တယ်မသိကြဘူးအဲ့တော့ connection ကိုဖွင့်ပေးဒီ connection ကိုဖွင့်ပေးနဲ့ပတ်သက်ပြီးတော့နောက်မှပြန်ရှင်းပြပေးမယ်ဘာလို့လဲ connection ကိုဖွင့်ပေးစီ connection ဆိုတာဒီကောင်ကနော် object နာမည်လေးပဲလမ်းခေါ်လိုက် com connection.open open connection ကိုပိတ်ပြီးတော့လည်းကျွန်တော်တို့က execute လုပ်ရမယ်အခုဒီကောင်ကို data ထည့်ရမယ်ဒီ DAD ကုတ်ထဲကောင်ကိုcategory ကုတ်ထဲကိုထည့် DAD name ထဲကောင် category name ကိုထည့်ပြီးသွားလို့ရှိရင် data ဝင်လာတော့မဝင်သေးဘူးဘာလို့အောင်လဲဆိုတော့အဲ့ဒီ command ကြီးကို execute လုပ်ပဲ execute non query လုပ်ပဲ execute non query ကဘာနဲ့တူလဲဆိုတော့ပြီးချင်ပြမယ်သူရဲ့ com connection ကြီးကိုပြန်ပိတ်ပေးပါ com connection ကိုပြန်ပိတ်ပေး data ဆိုရင်ပြီးသွားပြီ database ထဲကိုထည့်ရကိုပြီး database ထဲကိုထည့်ရမယ်ဆိုရင်အရင်ဆုံးဘာလုပ်ရမလဲဆိုတော့ SQL connection ကို object ဆောက်ရမယ်ပြီးလို့ရှိရင် command ကို object ဆောက် command မှာ parameter ဘယ်လိုတောင်းလဲဆိုတာပြောပြပြီ command tag ရဲ့ connection SQL connection နှစ်ခုတောင်းတာပေါ့နော်ပြီးလို့ရှိရင်အဲ့ဒီ command ကဘာနဲ့သုံးမှာလဲ insert into နဲ့တခါတည်းတန်းရေးမှာလားဒါမှမဟုတ် slow ရေးမှာလားစသဖြင့် table နဲ့ direct တွင်းလို့လည်းရတယ်
ရတယ်ပြီးလို့ရှိရင် parameter ပါဆိုလို့ရှိရင် parameter လေးထည့်ပေးမပေါ့ဆိုရင်တော့ရေးစရာမလိုပေါ့ပြီးလို့ရှိရင် connection ကိုဖွင့်ပေးပြီး execute လုပ်ပြီး close လုပ် execute လုပ်တာနဲ့ပတ်သက်ပြီးကျွန်တော်ပြန်ပြောပြမယ် execute ကဘာနဲ့တူလဲဆိုလို့ရှိရင်အခြေခံပိုင်းမှာကျွန်တော်တို့ကတင်ခဲ့တာရှိလိမ့်မယ်တင်မတင်ဘူးတဲ့သူတွေလည်းရှိတယ်တင်ဘူးတဲ့သူတွေလည်းရှိမှာပေါ့နော်တင်ဘူးတဲ့ဟာဒီ insert do insert into cd directory hello okay ဒါကိုကျွန်တော်တို့ကဒီမှာ execute run လိုက်မယ်ဆိုရင် execute လုပ်လို့ရတယ်ဒီကိုရေးထားတဲ့ watch မှန်လားမမှန်လား pressure နဲ့စစ်ကြည့်လိုက်မယ်ဒီနားမှာမားနေတယ်မားဆိုမားမှာပေါ့ကျွန်တော်တို့ကဟိုဒီပဲတန်ဖိုးတွေမှာမထည့်ထားတာ value တွေကိုတန်ဖိုးမထည့်ထားဘူးအဲ့တော့ထည့်လိုက်မယ်ဒီ01ပြီးလို့ရှိရင်ACT okay မှန်လားစစ်ကြည့်လိုက်မှန်သွားပြီမှန်သွားပြီဆိုတော့ဘာလို့မှန်တာလဲဆိုတော့ category column တော့သွားကြည့် ID ကဘာလို့ထည့်စရာမလိုလဲဆိုတော့ကျွန်တော်အရင်ကပြောထားပြီးတဲ့အတိုင်းပဲ ID က auto increment လုပ်ပြီးမှပြီးလို့ရှိရင် category code D001 category name DEE ပြီးလို့ရှိရင် status 3ခုထည့်လိုက်မယ်အဲ့ဒါကို data bit ကိုတစ်ခါတန်း insert code ကိုတစ်ခါတန်းပြီးတော့ထည့်တော့မယ်ဆိုရင် execute ကိုနှိပ်လိုက်မယ် execute နှိပ်တာနဲ့တစ်ခါတည်း data တန်းဝင်မယ်အဲ့ဒီ execute နှိပ်တာနဲ့ခုနကကျွန်တော်တို့ကဒီမှာ execute non query ဆိုတဲ့ကောင်နဲ့အတူတူပဲ return မပြန်ဘူး non query ဆိုတာ return မပြန်တဲ့ကောင် return မပြန်တော့ဘူးပေါ့နော်return မပြန်တဲ့ဟာreturn ပြန်တယ်ဒီကောင်က return ပြန်တယ်ဒါပေမဲ့မပြန်လဲမဖမ်းလဲရတယ် return ကိုမဖမ်းလဲရတယ် okay ပြီးသွားလို့ရှိရင် connection ကိုပြန်ပြီးတော့ပေးပေးပါဒါဆိုရင်ကျွန်တော် data ထည့်တဲ့ကိုပြီးပြီဒါပေမဲ့ဒါကအခြေခံပိုင်းမှာကျွန်တော်သင်ပေးတာတကယ်ကျွန်တော်ဒီကုန်းနဲ့ကျွန်တော် project အတွက်ဒီကုန်းနဲ့မရေးဘူးအဲ့တော့ဒီကုန်းနဲ့ရေးတာကိုထပ်ပြီးတော့သင်ကျွန်တော်ဒီကုန်းနဲ့မရေးဘဲနဲ့ကျွန်တော်ရေးတဲ့ကုန်းတိုင်း framework တွေနဲ့ရေးတဲ့ပုံစံကိုကျွန်တော်ထပ်ပြီးတော့သင်ပေးမယ်လောဆယ် data ထည့်တဲ့ကုန်းတော့ရပြီ grade view ပေါ် data ဘိုင်းနဲ့ဟာကိုကျွန်တော်မပြောရသေးဘူးအဲ့ဒါနောက်သင်ခန်းစာမှာနောက်ဗီဒီယိုတစ်ခုမှာကျွန်တော်ထပ်ပြီးတော့သင်ပေးမယ် grade view ပေါ်ကျွန်တော် data တွေဘိုင်းအောင်ကျေးဇူးတင်ပါတယ်နည်းတော့အချိန်များပါ